တိပေါမင်းရဲ့မြို့ဖြစ်တဲ့ပထမသမီးတော်ရဲ့သမီးမှာတူတူဖြစ်ပါရယ်1919ခုနှစ်ရန်ကုန်မြို့ကိုတူတူရောက်ရှိလာတဲ့အခါအသက်12နှစ်ခွဲရှိပြီဖြစ်ပါရယ်မြမတော်ဝင်မိသားစုရဲ့ဓလိထုံးစံအရာမဟာစီမဟာသွေးတို့ကိုသူဘာသွေးနဲ့မလျှောတော့အောင်စောက်ရှောက်ထားကြရယ်တူတူကတော့လူမျိုးသားဘာသာကြားနဲ့မွေးဖွားခဲ့တာဖြစ်တော့ခွဲခြားဆက်ဆံမှုတွေကိုခါခါတီးတီးကြုံရပါရယ်ဘိုးတော်တိပေါမင်းကတူတူကိုချစ်ခင်ခဲ့ပေမဲ့ဖွာတော်စုပြားလက်ကတော့ချစ်ခင်မှုမရှိခဲ့ပါဘူးယဒနာဂီရိပြောင်းတော်လေတူတူအတွက်ပျော်စရာမကောင်းဖခင်ကတီးစားနေတိုင်ပြီးမိခင်နဲ့အတူညွင့်ရည်စင်ကြီးပုံးရက်ခွက်မှာနေရပါရယ်1939မှာတူတူကရှန်ကာရက်ဝမ်ပါဝါဆိုသူနဲ့အိမ်တော်ပြူပါရယ်ရှန်ကာဟာတချိန်ကတီပေါမင်းရဲ့စိတ်အိမ်တော်မှာရှင်မောင်းအဖြစ်လှုပ်ဆောင်ခဲ့ပူပါရယ်ရှန်ကာဟာသမီးတော်ရဲ့အကူရရဲ့အိမ်တော်ပါဖြစ်လို့မြမပြီကိုစုပြားလက်တို့အပြန်မှာအတူလိုက်ပါလာပြီး1929မှာရတနာဂီရိကိုပြန်ရောက်လာရလို့သိရပါတယ်ပထမသမီးတော်တို့နဲ့အတူပြန်နေလို့ယူဆကြပါတယ်တူတူရဲ့အိမ်တော်ကြီးကသားသမီးတွေမွေးဖွားခြင်းစောက်ရှောက်ခြင်းထမင်းချက်ပြုတ်ခြင်းတို့နဲ့အချိန်ကုန်လွန်ခဲ့ပါတယ်တူတူကဗုဒ္ဓဘာသာဝင်ဖြစ်ပေမဲ့ခင်မွန်းဖြစ်သူရဲ့ဟိန္ဒူဘာသာကိုလက်ခံကျင့်သုံးပြီးသားသမီးတွေကလည်းဟိန္ဒူဘာသာဝင်တွေဖြစ်ကြပါရယ်။သားသမီးကိုဖားမြင်ပြီးခဏဦးအဖတ်တင်နေ။ရှာကဟာတူတူထက်အသက်လေးနှစ်ကြီးပြီးစာတက်မြောက်သူဖြစ်တယ်။ရင်ကျေးတိမ်ဝေးသူနှွေးထွေးသူလည်းဖြစ်ပါရယ်။တူတူဟာအင်းကြီးချုပ်ချင်းစက်ကူပန်းကလေးများပြုလုပ်ချင်းတုံးဝေးကြီးနဲ့အင်းကြီးအုတ်ထုတ်တွေထိုးပြီးရောင်းချခြင်းနဲ့အိမ်စည်းဝါးအိတ်ကိုတပတ်တလန်ကလောက်ကင်အကျိုးပြုနေသူဖြစ်ပါရယ်။တူတူဟာငွေရေးချင်းရင်မချမ်းသာတော့လေမြမသွေးပါလို့ထင်ပါရယ်ပေကန်လှူတဲ့ခြင်းမှာမွေးရော်ပြီးစိတ်ချမ်းသာနေသူဖြစ်တယ်ကိုရိုင်းကတရားမဝင်မွေးဖွားလာသူဖြစ်တော့တရားမဝင်မွေးဖွားသူတွေအပေါ်ကိုချင်းစာတနာတတ်သူဖြစ်တယ်တအားတည်း၍ဆောက်ရှောက်မွေးစားထားရာတူတူမွေးစားထားတဲ့သားသမီးတွေက18ဦးခန့်ရှိလိမ့်မယ်လို့ခန့်မှန်းရှာပါရယ်ဒါလို့ဆိုတော့လေတူတူဘဝကိုအေးချမ်းသာရလိမ့်မယ်ထင်ကြမှာပါအဲ့လိုတော့လေမဟုတ်ပါဘူးတူတူဟာငွေကြေးထပ်ပတ်မှုရရှိရေးအတွက်ပြိရိရှာအစိုးရကိုအချိန်ချင်းတောင်းဆိုခဲ့ပေမဲ့မရခဲ့ပါဘူးမြန်မာပြည်မှာ1949နှစ်နိုင်ငံရေးပြင်ဆင်အဥပဒေအရတီဘောမင်းရဲ့မြီးတော်တူအတွက်တလကိုရူပီး600ကျပ်ထောက်ပံ့ပေးတော်လဲတူတူကတီဘောမင်းရဲ့မြို့ဖြစ်ပါလျက်ပြင်ဆင်ငွေမရခဲ့ပါဘူးဘိုးတော်ဘွားတော်တို့ဆိုင်ငယ်ကြတဲ့ယဒနာဂီရိဆိုင်အိမ်တော်ကိုမိမိဟာအမွေစက္ကန့်ငွေရှိပါလျက်ပြိရိရှာအစိုးရကပေးရခြင်းမရှိပေသိမ့်ပိုက်ထားတယ်လို့ခံယူထားပါရယ်တူတူဟာနန်းကြပင်းတီပေါမင်းရဲ့အဆက်အနွယ်ဖြစ်လို့အစိုးရရဲ့အထောက်ပံ့ရလိမ့်မယ်လို့မျှော်လင့်ထားပြီးမယ်ဘာကူညီမှမရပဲတသက်လုံးအင်းလင်းတစ်လုံးတော့မပိုက်ဆိုင်မင်းနဲ့စင်စင်ရဲ့ရဲ့ကွယ်လွန်သွားရပါရယ်တူတူဟာမေတော်ပထမသမီးတော်အိန္ဒိယမှာရှိနေတဲ့ဒုတိယသမီးတော်နဲ့အဆက်အသွယ်မလုပ်သလိုဆယ်နှစ်သမီးအထိအတူနေလာကြတဲ့အတော်များလေးအဆက်ဆက်မရှိပါနောက်ဆုံးဘိုးတော်တိပေါမင်းကိုရောကုံမမင်းဆက်တွေကိုပါခေါင်းနှိမ့်ထိမ့်မထိမ့်မိသားလိုက်ပြီးဖြစ်ပါရယ်။မောင်နှမတဝန်းခွဲတွေဖြစ်တယ်။စတုထသမီးတော်ရဲ့သားတော်သမီးတော်တွေဘိုးတော်တိပေါမင်းနဲ့မိရွေးတော်စုပြားလေးတို့အတွက်တရဏဂုံတင်မှုအိန္ဒိယနိုင်ငံကိုရောက်လာကြတဲ့အခါမှာပြန်ဆုံခဲ့ကြပါရယ်။1993ခုနှစ်တူတူအသက်89နှစ်မှာဆုံးကြရတာဖြစ်ပါရယ်။ပထမဆုံးချင်းဝန်းခွဲမောင်နှမတွေမောင်နှံညီမတော်တို့ဆုံတွေ့ရခြင်းဖြစ်ပါ रे စတုထသမီးတော်ရဲ့သမီးတော်ထိတ်ဆုပြားကြီးမင်းသမီးကပြန်ပြောပြသည်မှာကျမရဲ့မောင်နှံတော်တော်တော်ပြားလေးကတူတူနာမထိုင်နေတူတူကကျမတို့ရဲ့အမကြီးပါသူနာသွားထိုင်တော့သူကကျမရဲ့လက်ကိုစီစီကြည့်တယ်ပြီးတော့ကျမမျက်နှာကိုသူ့ရဲ့လက်နှစ်ဖက်နဲ့ဆန်းနေသူကမြလက်တွေကကြမ်းလိုက်တာတူတူမှာအလုတ်ကျန်းတွေလောက်ကန်ရတော့လက်တွေကကြမ်းနေတော့တာပေါ့တော်ဖျားလေးပြောတာကတော့တူတူဟာဖျားကြီးဖျားကလွယ်လို့မြမစကားမပြောတတ်တော့ဘူးလေဖျားကြီးဖျားဆိုတာသူ့မိတော်ကိုပြောတာလားဘိုးတော်တိပေါမင်းကိုပြောတာလားတော့မသိနိုင်ပါဘူးမြမစကားလည်းမတတ်အင်္ဂလိပ်စကားလည်းမတတ်တော့မောင်နှမတွေဘလို့မှစကားမပေါက်နိုင်ကြဘူးပြောဆိုရတာခက်ခဲကြတော့မောင်နှမတွေရဲ့ဆက်ဆံရေးကမစခင်ကပဲအဆုံးသက်ခင်ရပါရယ်ကိုယ့်ရဲ့အမဝန်းခွဲတယောက်တွေ့ဆုံမှုမြမပုံစံအပြင်းစင်းနဲ့မတွေ့ရမှာကိုညှော်လင့်ထားပြီးဖြစ်ပေမဲ့ဆင်းရဲတဲ့ထိန်လူလူမျိုးအဖွားအဝတယောက်ကိုတွေ့ရလိမ့်မယ်လို့မတင်မိခဲ့ပါဘူး
တူတူဟာ2000ပြည့်နှစ်အော်တိုဘာလ20ရက်နေ့အသက်69နှစ်အရွယ်မှာတာကြီးချန်တူရဲ့နေအိမ်မှာကွယ်လွန်ခဲ့ပါတယ်ဘလိုပဲဖြစ်ပါစေမောင်နှမဝမ်ခွဲရဲ့စိတ်ထဲမှာအမကြီးတူတူကသူတို့တဲ့သားရဲ့အချက်ရှိပါတယ်အရာကတော့အမကြီးတူတူဟာဘိုးတော်တီဘောမင်းနဲ့ယဒနာကိရိဆိုင်ကြီးမှာ10နှစ်သမီးအထိတူတူနေထိုင်ခဲ့ရတယ်ဆိုတာပါပဲဟုတ်ကဲ့ပါဒီကနေ့မှတိဆက်ပေးလိုက်တဲ့အကြောင်းအရာလေးကိုမွေရင်ရှိသားသူကိုလည်းလေးစားစွာနဲ့ credit ပေးပါရရှင်။အစားအနှီးအဆုံးထိနားဆင်အားပေးကြတဲ့ပရိသတ်များအားလုံးကိုလည်းကျေးဇူးတူပဲတင်ရှိပါရစေ။ဒီနေ့ရဲ့ video လေးကိုကြားနေတဲ့တည်းဆိုရင်တော့ကျမတို့ရဲ့စမ်းမြ channel လေးကို follow လုပ်လို့လေးနှိပ်ခဲ့ပေးကြပါဦးရှင်။